ပြူဆက်ပြားလို့နာမည်ကြီးနေတဲ့ New Skin ရဲ့ VS Soft Secret ကလေး Coffee စနစ်မကြီးတဘာဖြစ်စီ3မိနစ်ဖော်ဆက်ထားပြီးတော့အသားရည်ကိုကြီးကြီးဆူဆူဝင်းဝင်းလေးဖြစ်စေနိုင်တယ်အသားဖြူစေနိုင်တယ်နေလောင်မင်းညင်းမှုကိုလည်းတက်တာပြောက်ကင်းစေနိုင်တယ်အရေပြားရားရမှုတွေလည်းပြောက်ကင်းပြီးတော့မှအကြောပြရတွေကိုလည်းတက်တာစေနိုင်တယ်ဒီ VS Soft Secret လေးအမြဲတမ်းတစ်ခဲဝယ်သုံးနေကြ customer မမဒီနေ့လေးတစ်ခဲပို့ပေးပါတဲ့ရွှေစင်ကလည်းနော်လုံးဝအလွတ်မခံအောင်ပေါ့လေမမကြီး VS Soft Secret ကတခဲကို8000ဒီလထဲမှာ2200မိုးဝယ်လို့ရှိရင်ပလာမပါကန်ဆာမဲရွှေလက်စွပ်အပါဝယ် product အစုံကန်ဆာမဲလေးတစ်စောင်ရမယ်နော်3ခဲယူလိုက်မယ်ဆိုလို့ရှိရင်နော်ကန်ဆာမဲလေးတစ်စောင်ရပါမယ်ရှင်ဆိုတဲ့ခါကျတော့ကဲဒါဆိုလို့ရှိရင်လေတဲ့ကန်ဆာမဲလေးရအောင်3ခဲတာပို့လိုက်ပါလို့ပြောတဲ့ကြောင့်မို့လို့3ခဲပို့ပေးရမှာပေါ့နော်သူကအမြဲတမ်းဝယ်တိုင်းရွှေစင်ကဒီလိုလေးတွေအခွန်ကလေးတွေချွတ်ပြီးတော့မှပြန်ပြီးတော့မှပေးထားတာလေးကတော့တကယ်ကို amazing ပဲဘာဖြစ်လို့ဒီလိုအခွန်လေးတွေချွတ်ပြီးပြန်ပေးရတယ်လဲဆိုလို့ရှိရင် New Skin Care Focus Beauty product ကလေးတွေကဘယ်ပစ္စည်းပဲဝယ်အခွန်ကလေးတွေကမပြည့်ရဘူးเนาะဒီအခွန်ကလေးတွေကိုအခွန်ဆိုတာကအမိုက်တစ်မျိုးပဲဒါပေမဲ့လို့ဒီအမိုက်တွေထဲမှာ Focus Beauty ရဲ့ New Skin Care ပစ္စည်းလေးတွေကအမိုက်မဟုတ်ဘူးเนาะဒါလေးတွေကပြန်လဲမယ်ဆိုလို့ရှိရင်တော့ဒီစပ်ပြခဲလေးကိုစုအခွန်လေးတွေစုထားပြီးတော့မှပြန်လဲမယ်ဆိုလို့ရှိရင်သူရဲ့တတ်မှတ်တဲ့အမှတ်ပြည့်ရဆိုလို့ရှိရင်အစ်စ်တစ်ခဲလက်ဆောင်ရတယ်လीเนาะကဲ3ခဲယူထားတဲ့အမကြီးရဲ့ဘယ်လောက်မပါကန်ဆမ်းမဲလေးဘာတွေပေါက်မလဲဆိုတာကိုရှုစင်ခဏနေကြလို့ရှိရင်တော့ပြန်ပြင်ပေးမယ်เนาะ